ဒီနေ့ command အစ်တလေးထပ်တက်မယ် rotate ဆိုတဲ့ command လေးပဲဖြစ်ပါတယ် shortcut အနေနဲ့ r လို့ရိုက်ထည့်လို့ရပါတယ်အဲ့တော့မဟုတ်လို့ရှိရင်လည်းစမလို့ home tab ထဲက modify panel ရှိတယ်သူထဲမှာဟိုဒီမှာ rotate ဆိုတူလေးရှိပါတယ်ဒီကနေပြီးတော့လည်းစမလို့သုံးလို့ရပါတယ်အဲ့တော့စမကတော့အခု shortcut r လေးကိုသုံးပြီးတော့လှည့်ပြမယ်အဲ့ဒါကဒီ object လေးတစ်ခုရှိတယ်သူကို rotate လှည့်ခြင်းနဲ့အဲ့တော့ r လို့ရိုက်ထည့်မယ် enter ခေါင်မယ် select object လို့ပြောတယ်အဲ့တော့စမတို့ကကိုလှည့်ခြင်းနဲ့ object ကို select မှတ်လိုက်မယ် enter ခေါင်မယ်ပြီးလို့ရှိရင် base point နဲ့အဲ့ဒါကဒီမှာ base point လေးတစ်ချက်ယူလိုက်မယ်ယူလိုက်ပြီးတဲ့အခါမှာဒီမှာသူက counter clockwise လှည့်လို့ရတယ်ဒါမှမဟုတ်ရှိရင် clockwise direction လှည့်လို့ရတယ်အဲ့တော့ counter clockwise ဆိုတာကနာရီလက်တံပြောင်းမြန်တိုင်းလက်ဝဲရည်လှည့်တာကိုပြောတာclockwise direction ဆိုတာကကြတော့နိုင်လက်တန်အတိုင်းလက်ရာရေလှဲ့တာကိုပြောတာဟုတ်ပြီအခုဆက်မက counter clockwise နိုင်လက်တန်ပြောင်းမြန်အတိုင်းလက်ဝဲရေလှဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ angle လေးကိုရိုက်ထည့်မယ်အဲ့ဒီခါမှာသူ့ရဲ့လိုချင်တဲ့ angle အတိုင်းပဲရိုက်ထည့်ရပါမယ်ကျွန်မအခု90လှဲ့လိုက်မယ်အဲ့တော့90ရိုက်ထည့်လိုက်မယ် enter ခေါက်လိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ခုနော object ကနေပြီးတော့ကျွန်တော်ဒီဘက်ကို90လှဲ့သွားပြီဟုတ်ပြီနော်ဟုတ်ပြီဒီကောင်ဆက်မကနောက်ထပ်clockwise direction နဲ့လှည့်ပြမယ် RO enter select object ဆိုတော့ object ကို select မှတ်လိုက်မယ် enter ခေါက်လိုက်မယ် base point ယူဆိုတော့ base point ယူလိုက်မယ်ဒီတစ်ခါ9လက်တန်အတိုင်းလှည့်မယ်အဲ့တော့ clockwise direction နဲ့လှည့်မယ်ဆိုတော့သူ့ရဲ့ angle ကိုရိုက်ထည့်တဲ့အခါမှာသူ့ရှေ့မှာ minus ဆိုတာထည့်ပေးရမယ်အဲ့တော့ minus 90 enter အဲဒါဆိုလို့ရှိရင်တော့ခုနကဒီဘက်က y axis ကနေပြီး x axis ကိုကျမတို့ကထပ်ပြီးတော့လှည့်သွားပြီ။ဒါကတော့ rotate ကိုလှည့်လိုက်တာ။သူ့ရဲ့ object ကိုမကြံမဲ့နဲ့လှည့်လိုက်တာ။အဲ့လိုမလုပ်ချင်ဘူးကျမတို့ကဒီ object ကိုဒီနားမှာလည်းကြံနေခဲ့ခြင်းနဲ့ rotate ကိုလည်းလှည့်ခြင်းနဲ့ခေထားဆိုရင်ဘယ်လိုလုပ်မလဲ။အဲ့တော့ RO command ထပ်ရိုက်မယ်။ enter ခေါက်မယ်။ select object enter ခေါက်မယ်။ base point ကိုယူပါရဲ။အဲ့တော့ကျမခုနလိုပဲ counter clockwise အတိုင်းလှည့်မယ်။သူ့ရဲ့ object ကိုလည်းကြံခဲ့ခြင်းတာဖြစ်တယ်မလို့ copy command ကိုယူသုံးမယ် CO ဒါ copy ယူလိုက်မယ်ပြီးလို့ရှိရင် enter ခေါက်လိုက်မယ်။အဲ့တော့counter clockwise เนาะလှည့်ခြင်းနဲ့ဘယ်လောက်လှည့်မလဲဆိုတော့ 45 လှည့်မယ်အဲ့တော့ counter clockwise မှုလို့ 45 လို့ရိုက်ထည့်ရပြီ enter ခေါက်လိုက်မယ်ခေဒါဆိုလို့ရှိရင်တော့သူ့ရဲ့မူရင်း object ကိုလည်းကြံနေခဲ့တယ်သူ့ကိုလည်းဇမတ်ကဒီမှာ counter clockwise 45လှည့်လိုက်တယ်ဟုတ်ပြီဒီတစ်ခါဇမတ်က clockwise direction အတိုင်းလှည့်ကြည့်မယ် RO command ရိုက်မယ် enter ခေါက်ပါမယ် select object enter ခေါက်မယ် base point ယူပါဆိုတော့ဒီကနေစလှည့်ကျင်တာမို့ဒီတန်းလေးကို base point ယူလိုက်ပါတယ်ဒီတစ်ခေါက်လည်းသူ့ကို object ကိုကြံနေခဲ့ကျင်တာမို့လို့ co command လေးယူလိုက်တယ်ပြီးလို့ရှိရင် enter ခေါက်လိုက်တယ်ဒီတစ်ခေါက်ဆက်မှတ်က clockwise direction လက်ရရဲ့အတိုင်းလှည့်ကျင်တယ်ဘယ်လောက်လှည့်မလဲ90 degree လှည့်ကျင်တယ်ဒါဆိုလို့ရှိရင်တော့ 9 လက်တန်အတိုင်း clockwise direction မို့လို့ minus ထည့်ပေးမယ် minus 90 enter okay ဒီမှာဆိုလို့ရှိရင်ခုနကမူရင်း object ကိုလည်းကြံနေခဲ့တယ်ဒါမှကဒီမှာ9လက်တန်တိုင်း clockwise direction တိုင်းလှည့်လိုက်တယ်ဒီမှာ object က90 degree rotate လှည့်သွားပြီ okay အဲ့ဒါပြီးလို့ရှိရင်ဆက်မဒီဘက်လေးကိုဆက်ပြီးတော့ပြရမယ်အဲ့တော့ဒီ object လေးပေါ့ဒီ object လေးကိုဆက်မလှည့်ကျင်တယ်အဲ့တော့ RO command လေးကိုပဲသုံးမှာပေါ့ RO enter select object လှည့်ကျင်တဲ့ object ကို select မှတ်မယ် enter ခေါက်ပါမယ် base point ကိုဆက်မကဒီ cycle ရဲ့စံနှက်မှတ်ကနေပြီးတော့စပြီးတော့လှည့်ကျင်တာမလို့ cycle စံနှက်မှတ်မှာ base point ယူလိုက်မယ်ပြီးတဲ့အခါမှာသူ့ကိုဆက်မက clockwise direction တိုင်းလှည့်မယ် clockwise direction တိုင်းလှည့်မယ်ပြီးတော့ object ကိုလည်းကြံခဲ့ခြင်းနဲ့ object ကြံခဲ့ခြင်း CO လို့ရိုက်မယ် enter ခေါက်မယ် clockwise direction တိုင်း45လှည့်မယ်ဆိုတော့ minus 45 enter အဲဒါဆိုလို့ရှိရင် object ကိုလည်းကြံနေခဲ့တယ် clockwise direction တိုင်း45လှည့်လိုက်ပြီနောက်တစ်ခါဇမတ်က counter clockwise လှည့်ပြပါမယ် RO enter select object ပြီးတဲ့အခါမှာ enter ခေါက်မယ် base point ယူမယ်ဘယ်ရစပြီးလှည့်မှာလဲဒီ cycle ရဲ့ဆန္ဒကနေလှည့်ကျင်တာအဲ့တော့မှသူက ဒီ cycle ပတ်ပတ်လည်လည်မှာလေအဲ့တော့သူ့ကို base point ယူလိုက်တယ်အဲ့တော့သူ့ကို copy command လေးသုံးပြီးတော့ကြံခဲ့ကျင်တယ် CO လို့ရိုက်ထလိုက်မယ် enter ခေါက်လိုက်မယ် counter clockwise ကျွန်တော်လှည့်မယ် counter clockwise ဘယ်လောက်လှည့်မယ် 90 degree လှည့်မယ်အဲ့တော့ counter clockwise ဆိုတော့ 90 ပဲရထည့်ရပြီ enter ခေါက်လိုက်မယ်ဒါဆိုရင်ဟောဒီမှာ object လည်းကျင်နေခဲ့တယ်သူ့ကို 90 degree လည်းကျွန်တော်တို့ကလှည့်လိုက်ပြီ okay ဒါဆိုလို့ရှိရင်တော့ rotate command လေးကိုအသုံးပြုတတ်မယ်လို့မျှော်လင့်ပါတယ်